che lui era bravo. Io non ancora. Sì, non lo vedo. Mi devo tornare insieme a te. Cosa? Che manca di legge? No, non mi viene. Già. Niente di violare. Con un altro animale. Prima che ti devo fare convincere pure. No? Gesù. ขี้ท่อนเสียชะละเสียตัวนี่เจ้าก็กระดิบไปพาขี้แหละนอกกูคนรู้เนี่ยตื่นมาสมัยเนี่ยมึงไม่ตั้วบ่อูซะเจ้าก็กระดิบไปพาขี้แหละสุกระดิบไปล่ะซีบิญญาซีเอ็มบีคอนเฟอเรนซ์ล้อเส้นช่างว่ามั้ยสุอีบาเฮกระดิบไปเนาะเผาตั้วมาล่ะดีเลยอ๋อโหด ကျွန်တော်ရှေးရောင်းကိုရင်ကျင်းမှုတွေမြင်ကျင်းတွေ့ကျင်တယ်လေအမ်မော်လမြိုင်တက်ကတော့မှာတို့တငယ်ချင်းညွှန်စွာရှိတယ်သူအကူအညီနဲ့ဒေသနဲ့ဟင်းညင်းတငယ်ချင်းနဲ့ကျွန်တော်လုံးဝမတွေ့ကြဘာဖြစ်လို့လဲညင်းတငယ်ချင်းနဲ့ကျွန်တော်အထင်သေးတယ်မျိုးလုံးနဲ့ကြီးကြတယ်ကျွန်တော်ဆေးအောင်မဟုတ်တော့အန်ဟောပြကြတယ်ဖြစ် ကျွန်တော်ယူချက်လားမားတယ်ဆိုရင်ညလုံးညွှန်နဲ့မိကိုကြည့်ကြတယ်။ဘယ်မှာပတ်ဝန်းကျင်ကိုဖြူးဆိုင်လုံးနေကွ။နေ။နေကျွန်တော်အမှန်တမ်းပြောစမ်း။ကျွန်တော်နင်းထက်ပညာရေးအစဉ်အတန်ဂုံသိက်ကနင်းကြတယ်နင်းခံစားနေရတယ်မလား။ ကျွန်တော်ရွေးချယ်မှားတယ်လို့ခံစားနေရပါတယ်။အမမဆိုရွေးချယ်မှုရလက်လေ။အချစ်ဆိုရွေးချယ်မှုမှာမဟုတ်တာ။အမမဆိုအချစ်မှမရှိဘူး။ ကိုယ်တော်တော့ကိုယ့်ရဲ့ယူမော်ကပညာရမှာပါကိုချင်းသိခါမှာပါစံပြတယ်သူရဲ့ကပြောမောင်စိတ်တတအောင်ပြောရရင်မော်လမြိုင်ရညွန့်ကဆရာမဟုတ်ဘူးဆရာမနေတငယ်ချင်းမှာပဲ အဲ့ဒါမဲ့ရှင်းအောင်သူတွေတနာဌာနကတော့မဟုတ်ဘူးအနဝါစီဝပေးတာဌာနကိုယ်ကမော်လမြိုင်မှာတဲပြီးတော့ဟိုများဌာနသွားကြတာပေါ့နော်နင့်ကျွန်တော်လည်းလိုက်မပြောရဘူးဟုတ်တယ်လေမောင်သွားရနေရာကိုတနေရလိုက်ရမှာပေါ့ဘာလဲမလိုက်ရဘူးလား ဘလို့လဲမောင်ကိုလာရမှာလားမလာရအောင်လားဟာဘာလို့ဆုံးဆုံးတဲ့ခိုင်းလဲကျွန်တော်ပြောမှမဟုတ်ဘူးလေဗျာနင့်ကိုယ်တိုင်ဆုံးဖြတ်ရမှာမဟုတ်သေးပါဘူးကွာခါတိုင်းကိုကိစ္စတွေကိုမင်းမဲ့အမြဲဆုံးဖြတ်ပေးခဲ့တာလေပို့စတင်မဝင်ရဘူးဟိုလူနဲ့တွေ့မဲ့ပတ်ဝန်းကျင်ကိုနှင်းရှောင်တဲ့နဲ့ဒီစားကိုနှင်းဖတ်တဲ့နဲ့ဟိုပတ်ဝန်းကျင်ကိုနှင်းမသွားဖြစ်ဘူးအဲ့လိုမျိုး
ုံးဖြတ်တယ်လား။မောင်တိတ်အတကြီးလို့နဲ့
ကိုမားတော့မယ်ဆိုတာမင်းသိရဲ့မင်းကိုယ်တိုင်လည်းကိုမားစေချင်တယ်ဒါပေမဲ့အဲ့အမားရဲ့ပြစ်တောင်ကြောင့်မျှမခံမဲနဲ့မင်းဘေးထွက်နေတယ်နင်းမားစေချင်တယ်ကျွန်တော်ဘာလို့ဆွဆွဲရတာလဲအဖကိုမလိုက်နဲ့လို့မစ္စတာလေဟမ်မစ္စတာနာတခုတည်းကိုပြောစမ်းပါကိုကိုလိုက်သိချင်တာလားမလိုက်သိချင်ဘူးလားသင်ချင်ညာမပါတဲ့မစ္စတာနာတခုတည်းကိုပြောဟေးသင်ချင်ညာမပါတဲ့တိရစ္ဆာန်သိတတ်တယ်ပြောဖို့နေကျွန်တော်တို့တောင်းဆိုရပါကောင်းပြီကျွန်တော်နေကိုပြောကျွန်တော်နေကိုရဲချစ်တယ်နေကိုကျွန်တော်ပြီးမှနေစေချင်တယ်ကျွန်တော်သွားနေရမယ်တဲ့နေကိုလိုက်စေချင်တယ်